အားလုံးမင်္ဂလာပါ UK မက်စတီရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချမ်ပြူပိတ်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကြသည့်နေကိုကြည့်ရမယ်ဆိုရင်တော့ရယ်မက်ဒရစ်အသင်းကသူတို့အသင်းရဲ့ကွင်းလက်ကစားမှာဖက်ဒရီကိုဗယ်ဗာဒီကိုထိုက်တဲ့နဲ့ကံလာမှုရရင်ရောင်းချနိုင်တယ်လို့စပိန်နာမည်ကြီးသတင်းတာတစ်ခုဖြစ်တဲ့အန်နီနာစီယိုနဲ့ကဖော်ပြထားတယ်ဆိုတော့ဖက်ဒရီကို
လဲရယ်မက်ဒရစ်အသင်းမှာပျော်ရှင်နေတယ်လို့ဖော်ပြထားတယ်။ဒါပေမဲ့မက်ဒရစ်ကဂျူပါလင်ဂန်ကိုခေါ်လိုက်တဲ့အတွက်ဗယ်ဗာဒေကိုရောင်းချနိုင်ပွဲရှိတယ်လို့နာစီယိုနယ်ကသုံးသပ်ထားပြီးတော့ယူရိုတန်း90နဲ့အထက်ရရှိရင်လီဗာပူးရဲ့ကံလာမှုကိုလက်ခံနိုင်ပွဲရှိတယ်လို့ဖော်ပြလိုက်တယ်။လက်ရှိမှာတော့ရယ်မက်ဒရစ်အသင်းကကီလီယန်အမ်ဘာပေကိုခေါ်ယူရေးထက်သူတို့အဓိကစိတ်ဝင်စားတာကအာဒါဂူလာဆိုတဲ့တူတကီလူငယ်ကစားမဖြစ်ပါတယ်ဖနဘချီအသင်းရဲ့လူငယ်ကစားမလေးကိုဥရောပထိပ်တန်းကလပ်တွေကိုကြော်ပြီးရီယယ်မက်ဒရစ်ကအရခေါ်ယူဖို့ကြိုးပမ်းနေလို့ဖော်ပြထားတယ်ဒါရီယယ်မက်ဒရစ်အသင်းဘက်ကအခုလက်ရှိနေထားရနွေရာသီအပြောင်းရွှေ့ကိုတော့ဆုံးသက်ပြီးလို့ကြေညာထားပေမဲ့ဒီလူငယ်ကစားမလေးကရောက်လာနိုင်ပွဲရှိတာပါဘာစလိုနာအသင်းရဲ့နီးပြဂျေဗီဟနန်ဒက်ကကလပ်အသင်းအနေနဲ့ပြင်ဆင်ပြောင်းလဲမှုတွေလုပ်ဖို့ရှိပေမဲ့လက်ရှိအခြေအနေအရအယောင်ဘက်ကိုသူတို့ဘက်ကဦးတည်လဲရှိတယ်လို့ဆိုပါတယ်အေခိုင်ဂွန်ဒွန်ဂန်နဲ့အီနီဂိုမာတီနက်စ်တို့နှစ်ယောက်ကိုခေါ်ယူခဲ့ပြီးမှဘာစလိုနာဘက်ကအခြားရောင်းချရမယ့်ကစားသမားတွေကိုစတင်ပြီးတော့ရှင်းထုတ်တော့မှာဖြစ်ပြီးဈေးကွက်မပိတ်ခင်သူတို့ဘက်ကပြောင်းရွှေ့ကြေးတန်းတရာပတ်ဝန်းကျင်လောက်လိုအပ်တယ်လို့ဖော်ပြထားပါတယ်ဘာစလိုနာရဲ့ကွင်းလင်ကစားသမားကက်စီယယ်ကိုတော့အရှိလေပိုင်းဆော်ဒီကလပ်တွေကစိတ်ဝင်စားလျက်ရှိတယ်အထူးဖြင့်ကက်စီယယ်ကိုဆော်ဒီကကမ်းလှမ်းမှုတွေရရှိထားသလိုကစားသမားဘက်ကတော့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်ထားခြင်းမရှိပေမဲ့ဘာစလိုနာပေးတဲ့လောက်ခလာစာရဲ့ငါးစကြော်လောက်ကံလန်းခံထားရတယ်လို့ဖော်ပြထားတယ်။နေမာဂျူနီယာကတော့အရှိလေပိုင်းကိုသွားဖို့နဲ့ဆော်ဒီအာရေဗျာကိုသွားဖို့ကသူ့အတွက်အချိန်မတန်သလိုပြောင်းရွှေ့ဖို့အစီအစဉ်မရှိဘူးလို့ဆိုပါတယ်။ပါရီစ်စင်ဂျာမိန်နဲ့2029ခုတည်းထိစာချုပ်ရှိတဲ့နေမာကဆော်ဒီကိုပြောင်းဖို့အစီအစဉ်မရှိကြောင်းနဲ့ပြည့်ရှိသင်းမှာပဲပျော်ရှင်နေလို့လက်ခီသတင်းစာကဖော်ပြထားပါတယ်။ဘိုင်မြူနစ်အသင်းကတောမတ်ထူခဲအနေနဲ့သူ့ရဲ့တပည့်ဟောင်းမေဆန်မောက်နဲ့ပြန်လည်လက်တွဲဖို့အသေးအံကြိုးပမ်းလိုက်ရှိတယ်။၂၄နှစ်ရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမကစာချုပ်တစ်နှစ်ပဲကျန်တဲ့အချိန်မှာဘိုင်ယန်ဘက်ကအသေးအံလိုချင်နေသလိုတောမတ်ထူခဲကလည်းသူကိုခေါ်ယူပေးကိုတောင်းဆိုထားတဲ့လက်ရှိမှာတော့ဘိုင်ယန်ကမန်ချက်စတာယူနိုက်တက်နဲ့အပြိုင်မောင်းကိုလူရဖို့ရှိကြောင်းဂါဒီယန်မှာဖော်ပြထားပါတယ်ဂျူဗန်ဒက်စ်ကအက်ဒရီယန်ရော်ဘီယော့စ်ကို2024ဒီတစ်နှစ်သက်တမ်းထပ်တိုးပါတယ်ဒီစားမကအစောပိုင်းတုန်းကအသင်းပြောင်းဖို့ပြင်ဆင်လျက်ရှိလို့မန်ချက်စတာယူနိုက်တက်နဲ့တောက်လျှောက်စကားပြောခဲ့ပြီးမှဂျူဗန်ဒက်စ်နဲ့2024ဒီနောက်ထပ်တရာသီဆက်နေဖို့ဆုံးဖြတ်ခဲ့တာပါဂျူဗန်ဒက်စ်အသင်းမှာပွဲပေါင်း300ကျော်အထိကစားခဲ့တဲ့ဝါတောင်မန်ကစားမှာ1 Quadrado ကကလပ်သင်းနဲ့လမ်းခွဲပြီးဖြစ်ပါတယ် Quadrado အနေနဲ့ Juventus အသင်းနဲ့စာချုပ်ဖြတ်သိမ်းတဲ့အတွက်ကြောင့်သူလဲစာချုပ်တက်တန်းကုန်လို့ကလပ်ဘက်ကတက်တန်းမတိုးတော့တဲ့အတွက်သူကအသင်းနဲ့လမ်းခွဲသွားပြီးဖြစ်ပါတယ်ပြင်သစ်ကလပ်အသင်းက Sekou Fofana ဆိုတဲ့ကစားမကို Enasa အသင်းကခေါ်နိုင်တော့မှာပါလက်ရှိမှာတော့ RC Lens အသင်းရဲ့အဓိကကစားမဖြစ်တဲ့သူကိုပြောင်းရွှေ့ခြေတန်း40နဲ့ရအောင်ဆွေးနွေးနေပြီးတော့မြန်မာတဲ့လောက်ခလာစာနဲ့ဆော်ဒီကခေါ်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ်ဆော်ဒီဟာ Northern Forest မှာနေရာမရဘဲထွက်ခွာခွင့်ပေးထားတဲ့ Jesse Lingard ကိုလည်းခေါ်ဖို့ကြိုးပမ်းနေရှိတယ် Manchester United ကထွက်ခွာလာပြီး Forest ကိုတရားပြီးရွှေ့သွားတဲ့လင်ကာကိုဆော်ဒီအာရေဗျာကအခေါ်ယူဖို့ကြိုးပမ်းနေရှိလို့ဖော်ပြထားတယ်လီဗာပူးအသင်းရဲ့တောင်ပံကစားမမိုဆာလက်ကကလပ်သင်းကထွက်ခွာသွားမယ်ဆိုတဲ့အပြောင်းရွှေ့သတင်းတွေကိုညှင်းဆန်လိုက်ပါတယ်32နှစ်အရွယ်ရှိတဲ့ဆာလက်ကဆော်ဒီအာရေဗျာကစံချိန်တင်လောကလာစာမျိုးကံလန်းခံရသည့်တိုင်အောင်သူအနေနဲ့အသင်းမှာဆက်နေပြီးတော့ပြောင်းရွှေ့ဖို့စိတ်ဝင်စားမှုမရှိဘူးလို့ဆိုတဲ့လီဗာပူးအသင်းရဲ့တောင်ပံကစားမလူးဝစ် DS ကလိလလဲရှိတဲ့ကျွန်းနံပါတ်9ကိုဝစ်ဆယ်မှာဖြစ်ပါတယ်လီဗာပူးအသင်းကလူးဝစ်ဆွာရက်စ်ပြီးတဲ့နောက်ဒါဂျိမ်းစ်မင်နာကကျွန်းနံပါတ်9ကိုဝစ်ဆင်ခဲ့ပြီးဂျိမ်းစ်မင်နာကဘရိုက်တန်ကိုပြောင်းရွှေ့သွားခဲ့တဲ့နောက် DS ကအဲ့ဒီနံပါတ်ကိုဝစ်ဆင်တော့မှလည်းဖြစ်တယ်ရောဘတ်တိုဖမီနိုကလက်ရှိမှာ AL အသင်းနဲ့ဆွေးနွေးမှုကနောက်ဆုံးအဆင့်ကိုရောက်နေပါပြီနှစ်ဖက်ကြားမှာသဘောတူညီမှုရှိထားပြီးလီဗာပူးအသင်းရဲ့တိုက်စစ်မှုဟောင်းကလောက်ခလာစာတစ်နှစ်ကိုယူရို30နဲ့3နှစ်စာချုပ်ချုပ်ဆိုပြီးပြောင်းရွှေ့တော့မှလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်အသင်းကအင်တာမီလန်ကိုသမားအိုနာနာကိုလောက်ခလာစာနှစ်ဆနဲ့ကမ်းလှမ်းထားတယ်လာဂဇတာဒဲလူးစပေါ်မှာဖော်ပြချက်အရအိုနာနာက
အင်တာမီလန်မှာတနေ့လောက်ခယူရို3တန်းသာရရှိခဲ့ပြီးယူနိုက်တက်ကသူ့ကိုလဆာနှစ်ဆပေးထားပြီးကမ်းလှမ်းထားတယ်။ဒါပေမဲ့အင်တာမီလန်နဲ့ယူနိုက်တက်ကြားမှာပြောင်းရွှေ့ကြီးဆက်ပြီးနှိပ်ဖို့လည်းရှိတယ်။မန်ချက်စတာယူနိုက်တက်အနေနဲ့ဂိုးသမားဒါဗစ်ဒဟဲယာကိုလဆာရှော့ချပြီးစာချုပ်တစ်ကိုကမ်းလှမ်းခဲ့တယ်လို့ဒဟဲယာဘက်ကလည်းလက်မှတ်ထိုးခဲ့ပြီးတော့တတ်တန်းတိုးဖို့သဘောတူညီနေတဲ့အချိန်ကြားမှာကလပ်ဘက်ကအဲ့ဒီကံလာမှုကိုပြန်လဲရုပ်သိမ်းခဲ့တယ်။လက်ရှိမှာတော့ဒါဗစ်ဒဟဲယာကိုနောက်ထပ်စာချုပ်သစ်တစ်ခုနဲ့ United ကပြန်လဲကံလာမှာဖြစ်သလိုဒီဒီဂျေးမှာအရင်ကထက်ပိုနေပြီးလောက်ခလာစာတပတ်တသိန်းခွဲလောက်နဲ့စာချုပ်သစ်ကံလာမှုပြင်ဆင်နေတယ်လို့ Athletic မှာဖော်ပြထားတဲ့ဒါဗစ်ဒဟဲယာကိုတော့အရှိလေပိုင်း Saudi Club တွေကတောင်းလျှောက်ခေါ်ယူဖို့ကြိုးပမ်းနေတာပါ။ Manchester United က Jadon Sancho နဲ့ Harry Maguire အတွက်ပြောင်းရွှေ့ကြေးတက်မှတ်လိုက်ပါတယ်။အသင်းကောင်းဆောင်နောက်ခံလူ Harry Maguire ကိုပေါင်း140ရရင်ရောင်းထုတ်မယ် Borussia Dortmund ကလွန်ခဲ့တဲ့200တိတုံးကခေါ်ထားတဲ့ Sancho ကိုပေါင်း45တန်းရရင်ရောင်းထုတ်မယ်လို့ဆိုထားပြီးတော့အဲ့ဒီစားမှာနှစ်ယောက်စလုံးကို Tottenham Hotspur အပါဝင် Premier League Club တင်အများစုကစိတ်ဝင်စားနေတာလည်းဖြစ်တယ် Manchester United အသင်းဘက်ကလက်ရှိမှာတော့အယောင်းဝယ်ကိစ္စတွေအတွက်သူတို့ဘက်ကအယောင်းစားမတွေအများစုကိုအများဆုံးထွက်နိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ် Arsenal အသင်းကကွင်းလယ်ကစားမThomas Partey ကလက်ရှိမှာ Juventus နဲ့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရတယ်လို့ဖော်ပြလာပါတယ်။ဒါ Lancaster Delo Sport မှာရော Tutu Sport ရဲ့အဆိုအရ Juventus တာဝန်ရှိသူတွေနဲ့ Partey တို့အကြားဆွေးနွေးမှုကအဆင်ပြေတယ်။ဒါပေမဲ့ Arsenal ကသူတို့လိုချင်တဲ့ပြစ်မှတ်တွေရမှာThomas Partey ကိုထွက်ခွာခွင့်ပြုမှာဖြစ်တဲ့အတွက် Partey အနေနဲ့ Juventus နဲ့အပြောင်းအရွှေ့ကစောင့်ဖို့ရှိသလိုတစ်ဖက်မှာလည်း Arsenal က Juventus ကြီးကမြင်မာတဲ့ပြောင်းရွှေ့ခြင်းမျိုးလိုအပ်နေတယ်လို့ဖော်ပြထားတဲ့အကြောင်းတွေ့ရှိရပြီးဖြစ်ပါတယ်။လက်ရှိမှာတော့ Arsenal အသင်းက Declan Rice ရဲ့ Plan B ဖြစ် Joseph Fofana ဆိုတဲ့ကစားသမားတစ်ယောက်ကို target ထားနေတယ်။24နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလယ်ကစားသမားက Monaco အသင်းကထွက်ခွာဖို့ပြင်ဆင်နေတဲ့ချိန် Arsenal ကတကယ်လို့များ Declan Rice ရဲ့အပြောင်းရွှေ့မဖြစ်လာခဲ့ရင်သူကိုအစားထိုးဖို့အတွက် plan B ဖြစ်ကြည့်ရှင်နေတော့တစ်ဖက်မှာတော့ Nicolò Barella Zubimendi နဲ့အခြားပြစ်မှတ်တွေတဲကခိုက်ဆေးတို့ကိုပါ target ထားနေတာပါ Arsenal အသင်းရဲ့ကွင်းလယ်ကစားသမား Jorginho ရဲ့ agent ကသူ့ရဲ့ဆရာဟောင်း Mauricio Sarri ရဲ့ Lazio ကမ်းလှမ်းမှုကိုပယ်ချလိုက်ပါတယ် Jorginho ကိုယ်တိုင်ကလန်ဒန်မှာအခြေကျပြီးဖြစ်သလိုမြောက်လန်ဒန်ကလပ်အသင်းမှာစက်နေမှာဖြစ်ပြီးအပြောင်းရွှေ့အတွက်စိတ်ဝင်စားမှုမရှိဘူးလို့ဆိုတဲ့ Chelsea အသင်းကလည်းသူတို့ရဲ့ကွင်းလယ်ပိုင်းအတွက် Moises Caicedo ကိုခေါ်ဖို့ကြိုးပမ်းမှုကပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရပါပြီ Brighton ရဲ့အသက်21နှစ်အရွယ်ရှိတဲ့ Ecuador ကွင်းလယ်ကစားသမားအတွက် Chelsea ကပုဂ္ဂိုလ်ဆိုင်ရာသဘောတူညီမှုရရှိထားတယ်ဒါပေမဲ့ Brighton တောင်းဆိုတဲ့တန်း80နဲ့အထက်ပေါင်တန်း100ပတ်ဝန်းကျင်လောက်ကိုပေးဖို့အစီအစဉ်မရှိတဲ့အတွက်နှစ်ဖက်ကြားမှာတော့ပြောင်းရွှေ့ကြီးကိုခက်ခက်ခဲခဲညှိရဖို့ရှိတယ်။ Chelsea ရဲ့ကွင်းလယ်ကစားသမား Ruben Loftus-Cheek က AC Milan ကိုပြောင်းရွှေ့ပါပြီ။29နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားသမားကပြောင်းရွှေ့ခြင်းကယူရို16တန်းနဲ့အပိုစုချင်းငွေ4တန်းနဲ့အတူမီလန်ကို၄နှစ်စာချုပ်နဲ့ပြောင်းရွှေ့သွားတယ်။ Kalidou Koulibaly ရဲ့ Adramandi Angolo Kanté နဲ့ Hakan Ziyech တို့၄ယောက်စလုံးထွက်ခွာသွားတဲ့အချိန် Koulibaly ကကလပ်သင်းမှာသူ့အနေနဲ့အရန်ဖြစ်ကစားသမားဘဝတောက်လျှောက်ထိုင်နေရတာတဲ့စာရင်ပုံမှန်ကစားကွင်းရနိုင်မဲ့အသင်းတစ်သင်းကိုပြောင်းရွှေ့ဖို့ကပို့ပြီးတော့ဆန္ဒပြင်ပြတဲ့အတွက်ခက်ခက်ခဲခဲဆုံးဖြတ်ချက်ချပြီးတော့အသင်းပြောင်းရွှေ့ခဲ့ရတယ်လို့ Koulibaly ကဆိုခဲ့တယ်။ Tottenham ရဲ့အတိုက်စစ်မှု Hurricane ကို Bayern ကအသေးအတန်လိုက်နေလဲဖြစ်တယ်။ Reboria Hurricane ကို Bayern ကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိထားတယ်လို့ဆိုထားတယ်။ Hurricane အနေနဲ့လက်ရှိမှာသူ့ရဲ့အဓိကရည်မှန်းချက်က Premier League ရဲ့ All Time Top Goal Scorer ဆိုတာထက် Supply Rate နဲ့အောင်မြင်မှုတစ်ခုခုရယူဖို့ဖြစ်တဲ့အတွက်ကြောင့် Bayern Munich အသင်းရဲ့ကမ်းလှမ်းမှုကိုလက်ခံဖို့ရှိတယ်လို့ဖော်ပြထားတယ်။လက်ရှိမှာတော့ Kane က Bayern ကိုပြောင်းချင်နေတဲ့အကြောင်းပြောထားပေမဲ့ Bayern Munich ကမ်းလှမ်းတဲ့ Euro 80အပိုစုချင်းငွေကမ်းလှမ်းမှုကို Tottenham ကချက်ချင်းပယ်ချထားတယ်။ Spurs ကHurricane ကိုရောင်းဖို့အစီအစဉ်မရှိဘူးလို့တုံ့ပြန်ထားပေမဲ့ Daniel Levy ရဲ့တုံ့ပြန်မှုကို Bayern ကပြန်ပြီးထပ်ပြီးကမ်းလှမ်းဖို့ရှိတယ်လို့ဆိုပါတယ်။ Tottenham ကတော့ Hugo Lloris နေရာမှာအစားထိုးဖို့ကိုယ်တမVicario ကိုခေါ်ယူလိုက်ပါတယ်။အသက်26နှစ်အရွယ်ရှိတဲ့ Empoli ကိုယ်တမကို Spurs က9နှစ်စာချုပ်ချုပ်ဆိုတဲ့ကျောင်းနံပါတ်73ဝစ်ဆန်မှာဖြစ်ပြီးတော့သူက Empoli ကနေ Spurs ကို Euro 16တန်းနဲ့ပြောင်းရွှေ့လာခဲ့တာပါ။ Manchester City အသင်းကလည်း
Danglar Rice ကိုပထမအကြိမ်ကမ်းလှမ်းမှုဖြစ်ပေါင်တန်း80အပိုစုချင်းငွေ10တန်းနဲ့ကမ်းလှမ်းခဲ့တယ်။ Rice ရဲ့ကမ်းလှမ်းမှုကိုချက်ချင်းပဲ West Ham ကပယ်ချခဲ့လို့ City ကမ်းလှမ်းမှုဟာတကယ်ကိုလုံလောက်မှုမရှိတဲ့ကမ်းလှမ်းမှုဆိုပြီးပယ်ချထားတယ်။လက်ရှိမှာတော့ West Ham ကတန်ကလာ Rice တွေ့ Arsenal နဲ့ Man City အကြတန်းတရာကျော်ကမ်းလှမ်းမှုကိုစောင့်မျှော်လျက်ရှိတယ်။ Manchester City အသင်းက Mateo Kovacic ကကလပ်အသင်းကိုပြောင်းရွှေ့လာပြီးဖြစ်ပါတယ်။ Chelsea ကိုလည်းကစားမကမန်စီးတီးကိုပြောင်းရွှေ့လာပြီးအခိုင်ကွန်တုန်ကန်ရဲ့ကျောင်းနံပါတ်10ကိုဝစ်ဆင်မှာဖြစ်တယ်လို့ပြောင်းရွှေ့ခြင်းပေါင်25တန်းအပိုစုခြင်းငွေ5တန်းနဲ့ရောက်ရှိလာပြီးတော့ဖက်ဂွာဒီယိုလာနဲ့အင်္ဂလန်ရဲ့အကောင်ဆုံး project မှာပြောင်းရွှေ့ဖို့အတွက်သူ့အနေနဲ့ဆုံးဖြတ်ချက်ကိုလွယ်လွယ်ကူကူချမှတ်ခဲ့ရတယ်လို့ဆိုလိုက်တယ်။ဒါကမ္ဘာကလပ်ပြိုင်ပွဲဖြစ်တဲ့2024 FIFA Club World Cup ပြိုင်ပွဲကိုဆော်ဒီနိုင်ငံမှာကျင်းပမှာဖြစ်ပြီးတော့ City ပါဝင်ပြိုင်ပွဲဝင်9သင်းကဒါနောက်ဆုံးကျင်းပတဲ့အနေနဲ့ဆော်ဒီကိုသွားရောက်ရှင်ပြိုင်မှာလည်းဖြစ်တယ်။ Newcastle United အသင်းက Southampton ရဲ့နောက်ခံကစားမ Liverpool ကိုစိတ်ဝင်စားပြီးတော့ဆွေးနွေးလျက်ရှိတယ်။ပြောင်းရွှေ့ခြင်းပေါင်း25တန်းလောက်နဲ့ဆောင်းတန်ရဲ့ညာနောက်ခံကစားမကိုခေါ်ဖို့ကြိုးပမ်းနေတယ်လို့ဒီကစားမကိုယ်တိုင်ကလည်း Newcastle ကိုပြောင်းကျင်တယ်လို့ဆိုပါတယ်။ Unai Emery ရဲ့ Aston Villa အသင်းက Villarreal ရဲ့ Spain နောက်ခံလူ Pau Torres ကိုဆွေးနွေးနေပါတယ်။စာချုပ်တစ်နှစ်ပဲကျန်တဲ့သူကရွေးချယ်စာချုပ်53တန်းရှိပေမဲ့ Villa ကသူ့ကိုတန်း30လောက်နဲ့ခေါ်နိုင်ဖို့ကြိုးပမ်းနေတယ်။ Everton အသင်းရဲ့နောက်ခံလူ Yerry Mina ကကလပ်သင်းနဲ့စာချုပ်တက်တန်းကုန်ဆုံးလို့အသင်းပြောင်းရွှေ့ပြီးဖြစ်ပါတယ်။လက်ရှိချိန်ထိအသင်းသစ်ကိုမတိကြပါပဲ28နှစ်အရွယ်ရှိတဲ့ကိုလံဘီယာနောက်ခံလူကမေဂျာလိကလပ်အသင်းတစ်သင်းကိုပြောင်းရွှေ့သွားနိုင်တယ်လို့သုံးသပ်နေကြပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းပါအားလုံးကျေးဇူးတင်ပါတယ်